မင်္ဂလာပါရှင်ဝိညာဉ်တချစ်သူတွေရှင်နှန်းချမ်းမြေကြပါရဲ့နော်တချင်းတောင်းကျင်လို့ဆိုပြီးတော့သူ့ရဲ့တယ်လီဖုန်းနံပါတ်အီးမေးလ်ကနေတဆင့်ရေးသားပေးပို့လာတဲ့သူတယောက်ကိုဖုန်းပြန်ခေါ်ရင်းနဲ့ဒီနေ့ဝိညာဉ်အစီအစဉ်လေးစဖွင့်လိုက်ပါတယ်ရှင်We hear God to a thank you. Jaya, you die and live with a lonely man. You see that every week in Chiches, yeah.ကနကတော့ငါပဲဒီမလေးရှားကဝေဟိယသောတာရှင်တယောက်ကတချင်းတောင်းနေဟိုတင်မိတဲ့ဖုန်းပေါ်မှာမလေးရှားကဒီတဘုံတောင်းဆိုလို့ရေကွာပေါင်းဖို့ဘုရားလေးကင်းလာလားမသိပါဝေဟိယကသူ့တန်ကလေးအပြန်ရဲ့နမေကြီးဘာဒီပြီမဲ့သူကနေOkay, she now any lunya liya pyo da de. Chanaru ye de myama tin tchin kita loka ma de mat tai tchin ni ne sai tu pyo da de.ဦးကျင်းကြီးကျွန်တော်ကဘယ်လိုလုပ်မေးလို့ရမှာလဲ။ဝတ်သားပြည့်တယ်ပေါ့နော်။ဟုတ်ကဲ့ရှင်ဟုတ်ကဲ့အခုချိန်မှာဝီဟီယန်ကနေတဆင်ကိုချင်းမီရဲ့တိချစ်ပရိသတ်တွေနဲ့ပေါင္ကူဒရာလီခင်းနေတဲ့အချိန်မှာကိုချင်းမီရဲ့တိချစ်ပရိသတ်တွေကိုဗာသတင်းစကားလေးပြီးကြပါလေရှင်ကျွန်တော်အနေနဲ့သူတို့ဘယ်တော့မှမမေ့ဘူးဆိုအမြဲတမ်းသတိရတယ်ဆိုကျွန်တော်အဲ့ဒါသိနေကြတယ်ဗျာနော်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုတော့ကျွန်တော်အနေနဲ့ကူညီပါဆိုလဲကျွန်တော်ကူညီပေးပြစီနော်ဟုတ်ကဲ့ကျေးဇူးပါပဲကိုချင်းမီနော်ရာအီးလေးအိမ်မပြောပဲမိမိမလူနေရှာမလဲလီအချိန်ချင်းထလာပါအမရစ်တွေပြန်တော့